အလုံးမဲမင်္ဂလာပါကျွန်တော်တို့ရဲ့0 hour channel လေးကနေပြန်လဲဂျူဇူလိုက်ပါတယ်ကျွန်တော်တို့ရဲ့ channel လေးကနေ့စဉ်တရေဆက်လက်လေးတွေကိုတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးနားခေါင်းလောင်းလေးလိုလည်းနှိပ်ခဲ့ပေးကြပါဦးခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီခေါက်တင်ဆက်ပေးကျင်တာတော့ဆာဟီသူမရန္နာဖွားရေးတာထဲတရေမွေးတဲ့ခြံဆိုတဲ့ပရလောကဝတ္ထုတိုလေးပဲဖြစ်ပါပါတယ်ခင်ဗျာဟုတ်ကဲ့ပါဇာလန်းလေးကိုစလိုက်ကြရအောင်တရေမွေးတဲ့ခြံ ကျွန်တော်ရဲ့ဇာတိဖြစ်တဲ့ကနောင်မြို့ကကျွန်တော်အဖွာအိမ်နဲ့၃ရင်ကျော်မှရှိတဲ့ခြံကြီးမှာသရေမွေးရစွာကိုကျွန်တော်ငေစဉ်ကကနောင်မြို့မှာနေကြဲကရှားခဲ့ပူပါရယ်အဲ့ဒီခြံကအရန်ကိုကျဲပါရယ်ကျွန်တော်မိဘတွေကအဲ့ဒီခြံကြီးကိုသွားမကစားဖို့အမဲလိုလိုပြောပင်မဲ့ကလေးတဘာဝလေးရင်လဲ့တလို့တခါတလေသွားစော်ဖြစ်ခဲ့ပါရယ်အဲ့ဒီခြံကြီးထဲမှာကကျွန်တော်ရဲ့တငယ်ချင်းတယောက်ရဲ့ကျွန်တော်ရဲ့အကိုရဲ့တငယ်ချင်းတယောက်ရဲ့ပါနေကြပါရယ်အဲ့ဒီခြံကြီးမှာသရေချောက်တယ် အ सेम ပတ်တဲဆိုတဲ့တဲ့တင်တွေလဲခဏခဏကြားနေရပါတယ်ကလေးဆိုတော့ကြောက်ရမှန်မသိဘူးလေတခါတလေလူကြီးတွေလိမ့်ရင်သွားဆော့ဖြစ်တယ်အဲ့ဒီခြံကြီးတဲကိုညမိုးချုပ်ချိန်မပြောနဲ့ညနေစောင်းရင်တော့အပြင်လူဘယ်သူမှဖြတ်မသွားရေအောင်ခြောက်လတ်နေလို့နာမည်ကြီးပါတယ်။ဘာရွေကြောက်ကြောင်တရေမွေးထားလဲဆိုတော့တော့တေချာမသိပင်မယ်လူကြီးတွေရဲ့အဆွေအာကျွန်တော်တကယ်ချင်းအဖွားရဲ့အရင်ချမ်းပိုင်ရှင်လက်ထက်ကတည်းကတရေတွေကိုခိုင်းစားဖို့မွေးခဲ့တယ်လို့သိရပါတယ်။ မွေးထားတဲ့တရေတွေက၃កောင်ပါ၃កောင်လေးကတကောင်ကတော့အဲ့ဒီခြံကြီးရဲ့အရင်ပိုင်ရှင်ရဲ့သမီးလို့လည်းသိရပါတယ်အဲ့ဒီခြံရှင်ရဲ့သမီးကမြေထဲမှာရင်းနှီးနေသေးတော့ကိုသူတို့ခြံထဲမှာပြန်ခေါ်ပြီးမွေးထားတာလို့လည်းသိရပါတယ်ကျန်တဲ့၂កောင်ကတော့တပည့်ကြီးတွေဖြစ်ကြပါတယ်ဒီနေရာမှာလဲကျွန်တော်နည်းနည်းလောက်ရှင်းပြပါမယ်အစိမ့်ပတ်တယ်ဆိုတော့ကိုကျွန်တော်တည်တဲ့လောက်ပြောရရင်တရေတစီတွေကသူတို့နေတဲ့နေရာနားကိုလာလာဖြတ်သွားဖြတ်လာလောက်တော့ကိုမကြိုက်လို့လှန့်တာ၆တာနဲ့ဝင်ဘူးတာမျိုးပါ အဲ့ဒလိုအစိမ့်ပတ်ခံရပြီဆိုရင်ခံရတဲ့သူဟာချက်သိန်းတွေထလာတာခေါင်းတွေကြီးသွားသလိုခံစားရတာတွေဖြစ်ပြီးလန့်ဖြားဖြားတာတွေဖြစ်တတ်ပါတယ်အကောင့်တွေကိုပြတာရှိသလိုအကောင့်တွေမမြင်ရပဲစိတ်ထဲကသူ့အလိုလိုကြောက်လန့်အောင်လှုပ်လှုပ်တာမျိုးပါအသိငယ်သူတွေဆိုဖြားထောင်ဖြားတတ်ပါတယ်ကံနိုင်မှလည်းအဲ့ဒလိုအစိမ့်ပတ်ခံရတာပါခြုံပြောရရင်တရေကပြူစား၆လန့်လိုက်တာတွေကတမျိုးကိုအရက်သေးတာအခေါ်ဝေါ်လိုက်ပြီးအစိမ့်ပတ်တယ်လို့ခေါ်ဝေါ်ကြတာပါနောက်တစ်ခုကတပတ်ကိစ္စပါ ချဘူကြမယ်လို့ထင်ပါတယ်။တရေကြီးရင်တပတ်ဆိုတဲ့စကားပေါ်တရေတစီဖြစ်နှစ်ပေါင်းများစွာနေလာရကတရေမှာအစွမ်းစားတွေတွူလာခြင်းမျိုးပါ။ဒါမှန်တရေတွေထပ်ပူပြီးကြောက်ဖို့ကောင်းတယ်လို့နိုင်နင်းဖို့လေခက်လာတဲ့တရေမျိုးစားတမျိုးပါ။လွယ်လွယ်နားလေအောင်ပြောရရင်စီနီယာကြတဲ့နှစ်ချို့တရေဆိုပါတော့။ခြံကြီးအเจ้าကိုပြန်ဆက်ရရင်အဲ့ဒီခြံကြီးထဲမှာမွေးထားတဲ့ဆိုတဲ့တရေသုံးကောင်ပါ။အရင်ချန်ရှင်တွေရဲ့သမီးတရေမကလွေ့ရင် ကျန်တဲ့တရေနှကောင်ဟာတပတ်အစင့်ထိရောက်နေတဲ့ဝိုင်းရင်တရေတွေဖြစ်နေကြပါပြီ။နှစ်ပေါင်းများစွာမွေးမြူလာခဲ့တဲ့ဆိုပါတော့တရေမွေးတဲ့ခြံရှင်တွေကကြံတော့ပါပြီ။ကျွန်တော်တို့တရေချင်းအဖွားဖြစ်သူတွေလက်ထက်ကြတော့နှင်းထုတ်လို့မရတော့တာကြောင့်ဆက်ပြီးမွေးထားရတာပါ။25ရက်တခါအမေသားသုံးပိသာကျွေးရတယ်လို့လဲတရေချင်းပြောပြလို့ကြားဘူးပါတယ်။ခြံစည်းကကျယ်လွန်တာကြောင့်အဆောင်ဖြစ်ဆက်ပြီးမွေးထားလိုက်ကြတယ်။အိန္ဒူအိန္ဒာတွေကိုမနှောက်ရှက်ဖို့တောင်းပန်ထားပြီးဆက်မွေးထားတာမျိုးပါ။ ချန်ကြီးကခံမှန်းကြီးဘောလုံးကွင်းနှစ်ကွင်းစာလောက်ရှိမိတင်ပါတယ်။ခြံထဲမှာလည်းအိမ်၄အိမ်လောက်ရှိပါတယ်။တေချာမမတ်မိတော့ပါ။ရည်တွင်လဲနှစ်တွင်းသုံးတွင်းရှိပါတယ်။အိမ်တွေ၄အိမ်၅အိမ်လောက်ရှိနေတာတော့နေရာလွတ်တွေကအများကြီးရှိနေပြီးချန်ကြီးဟာအရှိတ်ဘတာလမ်းမကြီးကနေအနောက်ဘက်ဆေုံဘက်ကိုသွားတဲ့လမ်းအထိပေါက်နေပါတယ်။ဖြတ်လမ်းတစ်ခုလိုဖြစ်နေပေမဲ့ဖြတ်သွားတဲ့သူနေပါတယ်။အမှန်ကမသွားရကြလို့ပါ။ အိမ်သားတွေနဲ့လေစင်းကားလာလောက်တဲ့သူတွေကိုမချောက်လမ်းဖို့တရေတွေကိုပြောထားပင်မယ်။တချို့၆ခံရတဲ့အိမ်သားတွေနဲ့စင်းကားတချို့လည်းတရေ၆ခံချပြူပါတယ်။သူတို့ကိုတော့စူးစူးဝါးဝါးချောက်လမ်းတာမျိုးမဟုတ်ပါ။ကြီးစေးရုံတတ်တတ်စပြီးချောက်တာမျိုးပါ။ကျွန်တော်တငယ်ချင်းရဲ့အကိုအရန်မူပြီးကောက်ရိုးပုံပေါ်တဲ့အိမ်မီရာက မနယ်လင်းတော့ခါမဝတ်ထားတဲ့ပစိုးပြောက်နေတာကိုတီးရလို့အိမ်ပြန်ပြေးရင်အိမ်တကားကိုခောက်တော့အိမ်သားတွေနှိုးလာပြီးမီးဖွင့်မဲ့လှုပ်တော့မီးမဖွင့်တဲ့မီးမဖွင့်နဲ့ငှောက်ကိုပစိုးတထထမြ мян မြန်ပေးဆိုပြီးပစိုးတောင်းဝေးရတယ်။မီးဖွင့်လူကလည်းမဖြစ်ဘူးလေသူ့မှာကပစိုးမှမမှာပါတာ။မနန်မူးလင်းတော့ပစိုးလိုက်ရှာတော့ပစိုးကဝဲယုံပင်ပေါ်ရောက်နေတာ쫓နေတာတွေ့ရတဲ့ဆိုတဲ့ကိစ္စကလည်းကျွန်တော်တို့ငငယ်ကအတော်လေးနာမည်ကြီးခဲ့တဲ့အဖြစ်တစ်ခုပါ။ အရံမူပြီးကော်ရုပ်ပုံပေါ်အိမ်မိသူတခြားသူတွေကလည်းအဲ့လိုဖြစ်ဘူးကြတယ်ဆိုတာအဲ့ဒီအချိန်ကျမှသိရပါဗျကျွန်တော်တကယ်ချင်းပြောပြတဲ့သူ၆ခံရတဲ့အကြောင်းကတော့အဲ့ဒီနေ့ကငါသူရနိုင်တို့အိမ်ဘက်ကိုသွားလှည့်ပြီးပြန်တော့နှောက်ကြနေတယ်အချိန်ကည7:00နာရီထိုးနေပြီသူရနိုင်တို့အိမ်ကတင်းချိုင်းကုန်းသားမှဆိုတော့ပြန်တော့တင်းချိုင်းကုန်းသားကဖျက်ရတယ်တင်းချိုင်းကုန်းသားကဖျက်ပြန်တော့ကိုမကြောက်ပေမဲ့ငါ့ချံကပြန်ဝင်ရမှတော့လက်မိနေတယ်ဟူတလောကမှငါဖေကပြောထားတယ် မင်းအချိန်မှရှိမှပြန်လာတာဘယ်နှစ်တရဲနဲ့တွေ့မလဲမသိဘူးတဲ့အဖေပြောတော့ကပြန်အောင်နောက်လိုက်သေးတယ်တရဲတွေနေတာကခြံအောင်နောက်ဘက်တားတို့ကခြံရှေ့ဘက်ဆိုတော့မလာပါဘူးဆိုပြီးမျက်နာပြောင်လိုက်ပါသေးတယ်ဒါပေမဲ့အဲ့ဒီညကပြန်လာတော့အဖေပြောတော့ကိုပြန်ကြားရုံပြီးခြံသားရောက်လာလေလန့်လီဖြစ်နေပါတယ်ခြံထဲကိုဝင်တဲ့လမ်းအတိုင်းကြောက်ကြောက်နဲ့ရှောက်လာတော့ခြံပေါဝါမှာမိမတစ်ယောက်ရက်နေတာကိုလန့်မြင်လိုက်တယ်ငါထင်လိုက်တာကငါ့အမေငါပြန်လာတာနောက်ကျလို့ခါတိုင်းလို့ထွက်ဆောင်နေရလို့ထင်လိုက်တာ အရင်ကလည်းစောင့်နေကြလေစိတ်ထဲမှာတော့တိတ်မတင်ကြတာနဲ့ငါလဲဂဲတလုံးကောက်ပြီးထတ်လျှောက်လာလိုက်တယ်။အဲ့ဒီညကလာပြညာဆိုတော့နိုင်အောင်အောင်မအဲ့ဒီမိန်းမကိုအတိုင်းသားမြင်နေရတယ်။ငါလဲခက်လန်းလန်းလျှောက်လာရောအဲ့ဒီမိန်းမကကြောခိုင်းပြီး channel ကိုဝင်သွားတာတွေ့လိုက်ရတယ်။သူသွားတာကလေထဲမှာတည့်ရွက်တည့်ရွက်လွင့်သွားသလိုမျိုးတွားနေတာ။အဲ့ဒီချိန်ထိတရဲ့ချောင်းနေရဆိုတော့ကိုလည်းငါသဘောမပေါက်သေးပါဘူး။ငါမမီပဲထင်ပြီးမမေလို့တောင်ခေါ်လိုက်သေးတယ်။သူနဲ့ငါတိတ်မဝဲတော့တာကြောင့်ငါခေါ်တော့ကိုသူကြတယ် သာမွေပြန်မထူဘူးထက်ကော်လည်းမထူဘူးငါလဲလန့်ပြီး online មីတယ်เฮ้ဘယ်ទូលလဲយ៉က်さんမแยရင်ခဲနဲ့ထុလိုက်មីငါလဲ online អော်អីម៉េចមកយ៉က်သွားပြီးငါបက်ကိုលេឡាတယ်ទូលេឡាៗកូនမြင်တော့ငါလဲយ៉က်ជីနေមីတယ်អីម៉េចមកញ្ញាការភောင်ជីញ៉លងណខងប៉្សက်បាទគូមកមបាវទូលញ្ញាជីកូនမြင်ពីခဲနဲ့ထុពូនနေនីតតាលန့်ပြီး ठा អោប៊ីនិយាយពេលនិយាយតែទេ အဲ့ဒီတဲရဲမှာရැနေတဲ့ဘတ်ကိုဒဲတဲ့ကြီးမျက်စိမေ့ပြီးអော်ပြေးတာဖေကြီးមេジーកេរကြပါအောင်တဲရဲချောင်းနေလို့ဆိုပြီးအទန်ကုန် ಹಿ က်ပြီးអော်ပြေးတာအိမ်ကတအိမ်လုံးငါအទန်ကြပြီးလန့်လို့ကြ곤နေအဲ့ဒီညကစပြီးလန့်ပြះပြတာ9ရက်လောက်ကြာသွားတယ်ညဘက်ဆိုဘေးမှလည်းမထွက်ရဲတော့ဘူးငါမိဘတွေကတော့ငါ့ကိုឆောက်တဲ့တဲရဲမှာကိုជេស៊ੂတွေတင်နေကြတယ်ငါလိမ့်မသွားလို့ရလေအမှန်ကလိမ့်မှာတာမဟုတ်ဘူးတဲရဲချောက်လို့ညမထွက်ရဲတော့တာ โอเคပါสะล้านเลียวปิดทีน้าตอนไปด้วยตั้วอารมณ์เจื้อสุดถึงมาเลยครับเนี่ยมาเปลี่ยนเลยส่งด้วยจ้ะรอบเปียอ้าเปื้อตเดียวสิด้านโกเจื้อสุดถึงมาครับ